मेरे आऊंगी मेरे मेरा शिक्षा ने आऊंगी ले मेरे वे चुनाव की मैं चौसने ने जनामा न खांगा चंगे में न लूंगा सुसोने वाला मेरे मैं ब्योजी ना चुनौती पाटे मैं चुनाने पाटे मैं ब्योजी नागा नाला ये मैं ऐसे शिष्य ने खुले तंशी ने तारों नाला अहुदरी क्लेश अंडों बाला मैं जिलो ब्योजी नो चुनाव चंगी चीज़ ना भुला में न खांगा चंगे में ये लोमा ये सोने ने मैं था चुनाव कांगों ये मामी लगो में थां कोया सोंजन ने छपुनी दूँगा चुनाव लोमा ये हांग खां भी लो क्या जामियो मेशिया वो जान ला रहे अच्छे माँ तांगा रोटी आने सोंखान चुआरे अच्छे मैं ये क्या तो मैं चुनाव को तांगा रे जयमा शाबी टूट लगे अच्छे कौन कोई लटाने कहीं भी लो मैं चुनाव चीन दे मैं लूँगे न खाऊं चुनाव कांगों मम्मी लगो मेरे अगुआ मैं चुनाव चीन जाऊँगी गाता अगु शरी खले सांडू वाला मैं चुनाव खले सांडू भोग बाऊ में मैं चुनाव टंगे जारी प्यो जारी अन्यायी में जीने चुनाव आऊँगी लो और क्या खले सांडे सिद्धू पाटा ने और क्या भोग बाऊ में चुनाव ये का जी गया जो है निपांग तों जाऊँगा ऊपर तक सुरो से ही जाओ ये और ऐसा हो आज क्या भी चुनाव और दबा में है मैं चुनाव ने शिमला में नो हो लोग हैं निपांग तों जाऊँगा要说不要是苹果农家具，到我手里这种讲嘛，人懂的来看。到我手里这种哪个，俺们当现的，东南人民西边的没，东南区的，人家东北金牛外面，干嘛我这样不做干那了，俺们当现下的，不到现在来说呀。人民你要是弄妈妈，我看个新牛的，人家弄差别保养不错，没这边就业啥个，看啥，多来看嘛，而且为单那个不好么变比了，新牛的把那之类在多家呀的去办的，没，而且人民嘛的。人民你要帮忙，一个错的设备是下来，咋讲呢？做了人家没标比了，做了人民你要生活，也个考虑也个多，一个咋的个，东南人民的没有，一个说这苦的，把这个说不错。人民你要帮忙，保养不错的车来去路，一个把这干的，没。东北嘛这个，只有拿来抓进来看，你看，也保养不错的个，恐怕真比嘛，最抓回来的，只有拿来抓呀。
ပုံနာကြီးကလူမှုရဲရနဲ့ရဲရကိစ္စကိုသွားခြင်းတဲ့ခါကျရင်ပုံလေးမကြီးအိမ်မှာထားခဲ့ပြီးတော့အဲ့ဒီအပေါ်ယုံအဆိုးကိုတစ်ဖြဲသောမဆိုးဘူးပခုံးပေါ်တင်ပြီးတော့ရဲရကိစ္စလူမှုရေးကိစ္စလုပ်ရပါလေအမေသူတို့ညယောက်စလုံးဟာသာဝတ္ထုကြီးအစွန်နာကနေပြီးတော့ရေတွင်တောင်းတော်မှာမြတ်စွာဘုရားတရားဟောနေတော်မူပါတယ်လို့ဆိုတာမင်္ဂလာတရားဟောလိုက်မြတ်စွာဘုရားတို့မြည်မှာနေ့ညဆက်ပြီးတရားဟောနေရှာတယ်ဗုဒ္ဓကိစ္စ၅ပါးရှိပါတယ်အမေရဲ့အဲ့ဒီတရားနာကိုလင်မယားနှစ်ယောက်စလုံးသွားနာဖို့ဟာကနှစ်ယောက်ဆုံးမသွားနိုင်ကြဘူးမေဒီတော့တနေ့တော့မနေနိုင်ကြလို့လင်မယားနှစ်ယောက်တိုင်ပင်တယ်တို့နှစ်ယောက်သာအတူတွဲပြီးတရားနာဖို့ဆိုရင်ဖြင့်အစိုးရတစ်ထည်ရဲ့ရှိတာမဟုတ်လို့သွားလို့မဖြစ်ဘူးဒီတော့ပုံလေးမကြီးမင်းကနေကင်းသွားပြီးတရားနာကြည့်မင်းပြန်လာတော့မှညာဥပိုင်းတရားနာတဲ့အခါညာအဲ့ဒီတရားပွဲမှာငါသွားပါမယ်ကွာအဲ့လိုပြောကြတော့တိုင်ပင်ပြီးတော့နေကင်းဘက်မှာပုံလေးမကြီးကသွားတရားနာပါတယ်အမေရဲ့ညနေပိုင်းကြတော့ပြန်လာတော့မှအဲ့ဒီပုံနာကြီးကအဲ့ဒီတစ်ထဲတော့ပစိုးကိုယုံပြီးတော့မြတ်စွာဘုရားတောင်းသွားတရားနာရတယ်အမေမြတ်စွာဘုရားရဲ့ဗုဒ္ဓကိစ္စ၅ပါးဆိုတာသရဝဝိနည်းရည်အပေါ်မှာအကျိုးလိုလားတော်မူသဖြင့်ချိန်ကာလရှိသမျှကာလပတ်လုံးသဗ္ဗပါဏိနာလုံးစုံများစွာသရဝပေါင်းတို့၏ဟိတယာစီးပွားလုံးငါဝါကိုွယ်မူလျောင်းပုံအောင်မြူရာခြင်းတို့ငါဗုဒ္ဓတိဘုရားဟု၍ငုတ်ပန်တော်ဥရိတောင်းဆုံးမှနေလုံးကဲ့သို့ဖြစ်ထွန်းပေါ်ပေါက်ခဲ့လေပြီကတွတ်ထိုက်တော်သရဝအထောက်ခံကညာကြည့်ရင်ပုဏ္ဏတတ္တဝဝိနည်းရတို့ပွင့်ပါတဲ့နှလုံးဖြင့်ဆွေချုံဖြစ်ကြိုးရှိကိုနေကုန်သုံးပြင်းဟွန်ရွာဖြန့်သုံးမေကုဏမြဓမ္မဗေဒီမေနီကိုနာယီမလတ်နဲ့နာမပြတ်တဲ့ကြွေပြေတော်တော်သုံးရလုံးဆရာအတူချုပ်ပြောကြလို့အမေတော့နားလဲပါတယ်ခလေးတွေနားလဲအောင်အမေတော့ကျွန်တော်ပြောလိုက်ချင်မြတ်စွာဘုရားတို့မြည်ဒီမှာတနေ့မှအရတကားနဲ့ပြောရဆို24နာရီရှိတဲ့နေ့တနေ့မှ24နာရီနော်အမေအဲ့ဒီ24နာရီရှိတဲ့အနက်ကမိနစ်40လောက်ပဲအာယုန်တက်ခံပြီးမှဖလားသမဘဝင်စားပြီးမဟာကန္တာကူရီတိုက်ခဲမှာမိလျက်နဲ့ကျင်းချက်တော်မူရဲ့မိနစ်40တဲ့တန်တဲ့အချိန်ကြီးအကုန်တရားဟောနေတာပါမင်းအဲ့ဒီလိုအချိန်မှာအခုနဧကတာရကပုံနာကြီးကသွားပြီးတော့တရားနာတယ်အမေကျွန်တော်ပြောချင်တယ်အများကြီးမလို့အတူချုံတန်လာလေချုံပြစီတော့အမေကိုကျွန်တော်ပြောချင်တာဒီအများကြီးမေအမေကြည့်ပါလေအမေညောင်ကံကသွားပြီးတော့ဧကတာရကပုံနာကြီးကတရားနာတယ်မြတ်စွာဘုရားခန္ဓာအာယနာတတ္တစ္စပိဿသမုပ္ပါဒ်ဟောလားညောင်ဝဲမှာဟောတယ်တန်ကောင်ချိန်ကြတဲ့အခါကျတော့တန်ကောင်တွေကိရှိတဲ့အခါကျတော့တခါတည်းနတ်ပြမာရီလာတယ်တရားဟောတောင်းမှနေမင်္ဂလာသုတ်တရားဟောတယ်ဆိုတာအဲ့ဒီတန်ကောင်လာအချိန်ပေါ့အမေရဲ့နော်အမေငငယ်ကကျွန်တော်ချပြီးတာလေအတေဝနာသဗ္ဗရဏံပဏိတာနိသတေဝနာဘုန်းကြီးကြောင့်မနေရဘဲနဲ့အမေတင်ကြလို့ပရိယတ်ဝါနာပါခဲ့တာဒီအမေကျေးဇူးအများကြီးပေါ်မိရဲ့ပြောနောက်ကဒီထက်ပြောပါမယ်နော်အဲ့ဒီအချိန်ကစပြီးညဥ်ရံကနေစပြီးတရားနာလိုက်တာဧကတာရကပုံနာကြီးကပြညိုလာလိုက်တာမြတ်စွာဘုရားသခင်ကိုဗုဒ္ဓဇီနောပွင့်ထွန်းပေါ်၍ရှင်တော်မြတ်ဖေရဟောတရားကြောင့်
伊个古多阿古多户，偷偷帮我地家呀，面上接入为，当有马可能有下落下雨，阿伯伯没有。那时候别接入的电动了，这个咋个帮他去？那这些个来生来的。那都本就路乌家卡路路，我看他到嘛，也他妈呀他妈了，是到底的，从这那就上去的，这俺的车干成，俺爸妈去好的高用的不错的车位去了，俺他是嘛玩意？没有，就是那点这么修没路讲，啊，这没西巴人咯，没有经常叫你那里没给西巴人。mà lúc biết phụ mày lúc mấy chàng đấy ngã đâu liềm nhau mà nhau sung mà cái thế đấy gì đó giờ là cái thằng này tháo ra là do tao mà vậy đi số cái thế bao nhiêu một xí bao nhiêu nhà đi vũ su lông phiền gì bảo vũ lông phiền gì bảo thật ra đi anh em mới xây ra tay quét thì này ra xây bộ mày su lông mà phiền gì bảo vũ quét lô cô sinh gì bây giờ cả mới xây ra su đi mà đấy số để thật ra đi cả tất cả mà lúc tiếp nhàng vũ tăng còn người dòng đó nhà xóa phía cả phía hồi về hồi này tăng còn chặt rồi dù bao mẹ quá ngã dù lại cho mẹ sinh sẽ cả lá chân đấy nếu như mình sinh ra đi vào cái cả mẹ tông đi ra quê bà mình lo trông đi ra quê nếu nhà nhau xong tiêu cái đấy đi trông đi ra quê này nhà xóa phía này để chăm bám này quê mình lấy cái lúc gì lúc này lúc gì chúa ra lúc thế lúc cái la lúc cái nhiên lúc giáo lúc rồi cái theo về bây giờ à thế sẽ phải ra thì con là có à cũng gì về huyết đó thì rồi một con bảo của em không bao đây mi se ya cái ra tia bảo anh ấy lấy cả mi được biết ya mi ai ông ăn chết đó mẹ nhà xóa phía Phật mà vào quân giáo bị mà hàng nào cũng đánh chơi quân đó mẹ, ấy đi sinh ra rồi mà đi này luôn, hè và phí, chú bị ông ngã xuống đó mẹ, nào mà giàu ra đôi lần nhà bà lô bà anh nghe anh ấy chỉ mà phải anh như thế, lúc cái gì mà lúc anh như thế, giờ gì cái gì mà lúc anh như thế, chế về nào về mà qua lúc khi nhà hàng nhà sai như thế, ngã ăn tin lúc mẹ hè rồi bây giờ mi se ya a chao kanပြုတ်ပြီးတော့သွတ်သွားပြီ။ဆောဗျာချီတော်ရင်ပုံရှင်ဗျာတပည့်တော်တစ်ထဲသောပစိုးကိုအမတန်နှိမ့်ပါတော့အဖို့မတန်တော့ပစ္စည်းကိုဆောဗျာတပည့်တော်အာသနာဖြင့်အထူးခံတော်မူပါဗျာခေတုပ်ပြီးဆိုးဖြစ်နေသုံးတော်မူပါဗျာအဲ့လိုအော်ပြီးတော့သွတ်သွားပြီးကလည်းညဆောဖီယာတုံးဘာဝင်သိစိတ်နေပြီလူခဏောမှုတယ်အဲ့ဒီချိန်မှာအမေရဲ့ဧကသာရကဘုံသားကြီးကငါလူပြပြီဟာပထမယံဒုတိယယံတတိယယံအထိငါစစ်တိုက်ခဲ့ရတဲ့အလူကြီးသရာရိယကမြစ်စီယာကိုနိုင်အောင်တိုက်နေရတဲ့အလူကြီးအပြင်ဘက်ကတော့မသိရှာဘူးအတွင်းမှာတိတ်ရုပ်ပါရမှာတော့ဘယ်လောက်ထိပြင်မမီတယ်လဲဆိုတာသူကိုယ်တိုင်လာသူသိတာဒီပြီးမှပဲသိပါနော်ဓမ္မမရှိများပါကြပါတယ်တတိပ္ပံတရားထိုင်နေဆိုရင်ဖြင့်အများကတော့သိနေတာညောငင်းနေတာပဲလုတ်တော့မလုတ်ဘူးငင်းနေတာပဲသူ့စိတ်ထဲမှာတိတ်ကနုပါဒနာအထီးရောက်လာတယ်တော့ဝေဒနာနုပါဒနာအထိပဲတင်နေတဲ့အချိန်မှာသူဘလောက်ပင်ပန်းနေလို့ဆိုတော့သူသိချဘူးနော်တပတ်မရှိများတော့ကိုယ်တိုင်ခံစားတော့သိမှာပေါ့ပြီးတော့ဧကသာရကပုံလိုက်ရငါဟာစစ်ပွဲတက်ရတာဘလောက်ပင်ပန်းနေဆိုတာငါပဲသိတယ်အခုငါလှူပြပြီဟဲ့နောက်မှရောက်ကြဘာဖြစ်တို့ဒီများမနေနိုင်ဘူးမီလိုက်လည်းဖြစ်လွန်တော့အမတန်လိုက်လို့ဆိုဖြစ်တော့
နှလုံးသားကြီးပွင့်ထွက်ချင်တယ်မေဓမ္မသက်သာရမှာမေစိတ်ခံစားရလို့ခံနိုင်တော့ဘူးမေပြီးတော့ဘုရားနာကထပြီးစွတ်ထွက်ပြေးတယ်မေစွတ်ထွက်ပြေးပြီးတော့မှဇေတွင်ကျောင်းအပြင်ဘက်နားလောက်အောင်တကပေါက်နားမရောက်ရောက်တော့အောင်သွားပြီးတော့မှအားရပါရអောလိုက်တာအောင်ဟေးငါအောင်ပြီကွာငါအောင်ပြီကွာအမေကျွန်တော်ခလေးဆန္ဒပုတ်ပါဦးလေဥပဒကကြီးရဲ့ပြည့်ကျော်ဆောင်အောင်မြင်သွားတဲ့အချိန်လက်လဲနဲ့မအောင်နိုင်လို့အော်လို့အမေသာအော်လိုက်တာပါမေအမေစဉ်းစားကြည့်ပါမယ်1936ခုနှစ်ကအမေကိုကွေးရတဲ့နောင်တကျွန်တော်သတိပြခဲ့တယ်လေ1936ခုနှစ်ကတွက်ကြည့်ပါမယ်နှစ်ပေါင်း60ရှိပြီအဲ့ဒီကနေပြီးတော့မှယဟန်သာအမေသာတော့သမီးတက်နတ်ဆိုလိုပဲကြက်လက်ပြန်ယဟန်ခံငါတစ်သက်ကြီးပွားမှငါအမေကငါကြီးပွားမှငါကျွတ်မယ်ဆိုရင်ငါမကြီးပါဘူးငါအမေကြီးသွားဘယ်နဲ့လုပ်ပါတော့နော်ကဲငါအမေကမသိသေးပါဘူးငါရောင်လဲရန်ကုန်မြို့ပေါ်မှာကုန်းချောင်းရှောင်းရတဲ့အချိန်ဒိုင်းနဲ့မော်တော်ကားတိုက်သေးလိုက်မယ်ငါအမေကမသိသေးပါဘူးငါသိသွားပြီငါအမေကိုလုတ်ပြေးကြတာဘာမှရှိကြလို့ရှိတော့နောက်မင်းဘယ်တော့မှကြီးပွားပြီဘယ်တော့မှကျွေးနိုင်မယ်လို့မင်းကိုညက်ရက်ကန့်တာခံဘလူအများအာမခံတာတော့အာမခံပြဘူးမှမရှိပါဘူးညံကုန်ပေါ်မှာအမေကြည့်ပါတယ်တက်ချံ9ပြားနဲ့သမစနာစားနိုင်ပြီနော်အဲ့ဒီအချိန်ကအမေသာသမင်းနတ်မအောင်မစားကြရဘူးဒုက္ခဆိုတဲ့နာမည်လေးရအောင်ဒုက္ခနဲ့နှစ်ပန်းလုံးနေရတာဟာဘယ်လောက်ကြာလဲအမေကြည့်ပါတယ်မင်းအဲ့ဒီတော့ငါဟာအသက်နဲ့ကိုမမြဲခင်ငါအမေမတည်ခင်လေးနောင်လဲငါပြည့်နိုင်ဖို့ကမရရတဲ့အတွက်အခုငါဆုံးခံကြွနေတဲ့အချိန်အမေပရိယတ်တိကျေစုပါပရိယတ်တိကျေစုပါဒီလိုသတိရတာပရိယတ်တိပါဒါကြောင့်ပရိယတ်တိခြေကံပရိပတ်တိလုပ်ငန်းပရိဝေဒတိခီးပန်းတိုင်ရောက်တာဟောအမေပရိယတ်တိဆိုတာတော့လိုအပ်တယ်သိပဲဆိုင်ပွားတယ်မသိမှမသိရင်မပဲနိုင်ပါဘူးအမေမပဲနိုင်ရင်မဆက်ရောက်ပါဘူးဆက်ရအောင်လည်းဘယ်လိုပွားများနိုင်မလဲအမေအဲ့ဒီတော့ကကျွန်တော်ပရိယတ်တိတူဩဇာလေးကလောင်းလိုက်တော့ဟိုအမမြတ်ဆုံးသောတိလဝန္တပုဂ္ဂိုလ်ဖြစ်နေတယ်ငါအခုဒုလဘယဟန်ဆိုတော့အာဘတ်တစ်မှာကိုသိကြောက်တယ်ချိန်လုံးတစ်ချိန်လုံးတရားထိုင်ကြရတယ်မဟာကုတ်ပါယုံရွှေကျင်ကျောင်းတိုက်ဆိုတာတက်လာမှာအမှန်စီကံကြည့်ပါတယ်ပြည့်စုံမအောင်ရွှေကျင်ကျောင်းတိုက်ဆိုတာကရွှေကျင်သာနာပိုင်ဆရာတော်ဘုရားကြီးသတင်းသုံးတာပါအဲ့ဒီအချိန်မှာအမေကြည့်ပါတယ်အမေခံစားရခဲ့ပါတယ်နော်ကျွန်တော်ဆုံးခံပြီးအမေကိုသမီးတနတ်ကျွေးခဲ့မိတယ်လေရဲနဲ့ငိုပြီးတော့နောက်များကျွေးပါနေတော့သားရဲ့မိမဥမမှုတင်းမှာကုသိုလ်ရခြင်းရမှာပဲအမေမှာတော့ကုသိုလ်များတဲ့ပြင်ဒေါမနတစိတ်ထဲမှာဖြစ်ပြီးတော့ဝိညာဉ်ဝင်တာကြီးဖြစ်ပြီးတော့စိတ်ခံစားရတဲ့ပရိဒီဝကကုသိုလ်မဖြစ်နိုင်ပါဘူးခွင့်လွတ်ပါတယ်ငါသားကိုခွင့်လွတ်ပါတယ်ဆိုပြီးအမေပြောခဲ့တယ်နော်အဲ့ဒီတဲကကျန်ကုန်ပြန်ရောက်လာပြီးတော့အလုတ်ကန်ကျွန်တော်အခြေကဖြစ်လာတယ်အမေကိုပြန်ခေါ်တယ်အမေပသိမ်မှာညီမအငယ်ဆုံးလေးလိုက်နေတယ်အမေကိုသမစ္စနာထဲကျွေးခဲ့တဲ့အရှင်ယဝဟာကျွန်တော်အကျိုးပေးပြီးအမေကျွန်တော်သိတာပေါ့အမေတက်ကျိုးပေးလာတယ်နာမည်ထင်ရှားလာတယ်ပထန်လေးစုမိလာတယ်အမေပြန်ခေါ်တယ်အမေကပသိမ်လိုက်သွားပြီလာမဲ့လာတော့1940အောက်တိုဘာလရှိဖြစ်တော့မယ်ကျွန်တော်မသိဘူးပေါ့အမေကျွန်တော်အိမ်လိုက်လာတယ်လိုက်လာတဲ့အချိန်မှာအမေဟာတီဗီယောဂရုံးနေပြီ
လုံးနေတဲ့အတွက်ဆရာဝန်နဲ့ကုမရတော့ဘူးဆရာဝန်ပြောတယ်ဆရာဝန်ကပြောတယ်မင်းဘလောက်စိတ်မက်ကဲမင်းစိတ်မက်ကဲမင်းတော့ပြောကပြောနေတာမင်းငါအခုမှလာပြင်လားမစ္စတာဂျေးဆိုတာဘင်္ဂါလီဆရာတော်ကြီးပါဘင်္ဂါလီဆရာဝန်ကြီးပါဟုတ်ဘူးဆရာကျွန်တော်ပသိမ်မာနေတယ်ပသိမ်မာရောဆရာဝန်မရှိလို့လားကွာပသိမ်မာကျွန်တော်ညီမလေးနေတာကျွန်တော်အခုဘာလို့မှမလဲဆရာရဲ့ရှေ့ရမျိုးထိုးလုပ်ပါဆိုရင်ကျွန်တော်ငွေ900ရှိပါတယ်ဟိုတော့ငွေ900လေးစုထားမိတာနော်အမလေးအဲ့ဒီငွေ900လေးကိုအမေပြုတ်ဖို့ပေါ့ဟိုတော့ငွေကိုဟိုတော့900ကိုဘာမှမတတ်နိုင်ပါဘူးမြင်မရအခုတက်တော့ပါကျွမ်းမှာဒီနေ့စားရောက်လိမ့်မယ်ဟာကျွန်တော်ဘာလုပ်ရမလဲဘာကြည့်ရမလဲတခုကြည့်ပြရစီဆရာရဲ့ဆန်ကစ်အရင်လေးညဂလူးကိုစီနဲ့ဇုံကြီးတိုက်ပါတော့အမေသမီးတက်တာမသမ်းသွားရအောင်နော်အမေမှတ်မိပါတယ်အမေနော်ကျွန်တော်လည်းမကြည့်နိုင်ခဲ့ဘူးနော်ယဟန်ခံပြီးတွေ့ရကောက်မှတည်ရဲ့သာနာကကျွန်တော်ကိုပါမီရဲ့လောက်ညွန်ကြားလိုက်ရဲ့အတိကလေးပြေးလိုက်ရဲ့ယဟန်ဖြစ်နေဆုံးခံပြီးတနတ်ထဲကျွေးခဲ့ရတော့အမေစားရတော့သမတနတ်ဆိုပြီးတော့ပြောရခဲ့ပြီ1960ခုနှစ်ကျတော့အမေကျွန်တော်တယောက်တည်းဒီလိုအမေကိုသိကြတာကိုကျွန်တော်မကြည့်ရနိုင်တော့ဘူးအမေမှန်သမျှအကုန်လုံးတာသမီတွေရှိတဲ့တာသမီတွေကကျွန်တော်လိုမမိုက်ပါနဲ့ကျွန်တော်လိုမိုးလိုမှထုံချကြပါနဲ့ကျွန်တော်လိုနောင်မကြတဲ့နောင်နာမျိုးမဖြစ်ပါစေနဲ့ဆိုပြီးတော့အမေကျေးဇူးဆက်ဖို့လိုက်တရားဟောကြတယ်အမေစာရေးကြတယ်အမေနောက်ဆုံးရုပ်ရှင်ပြကြတယ်အမေစကားပြောတော့အသက်လုံးအမေကိုညှို့ပြီးတော့ရက်ခဲ့တာမလားအမေအဲ့ဒီတော့အမေ1936ခုနှစ်ကစာကြည့်ကြည့်လာတဲ့အမေကျေးဇူးကြည့်ရပါဦး1966ခုနှစ်ကျတော့ကျော်လိုက်ကြရဟောတယ်မြေအခု1996ခုနှစ်နှစ်ပေါင်း30ရှိပြီမြေနှစ်ပေါင်း30ကိုကျွန်တော်ကလိုက်ကြရဟောတော့လူတိုင်းလက်ခံကြပါတယ်အမေนี่လို့ဖို့ကောင်းတယ်အမေကျေးဇူးရှိဖို့ကောင်းတယ်အမေကျေးဇူးသိရလူတိုင်းသိပါတယ်လူတိုင်းသိတာကိုမင်းကလိုက်ပြောနေတာသေးလားအမေကျွန်တော်ဒီလိုစုစုဝေးဝေးကြီးနဲ့အမေကိုလိရပါတယ်ဆိုတော့လူစုလူဝေးကြီးကိုကြည့်နေတယ်အမေမြင်နေတယ်အမေသိပါတယ်အမေရဲ့ဘိက္ခုဆိုတာယဟန်တစ်ပါးတွေပါအမေယဟန်တစ်ပါးတွေကသာနာပြုတာတဲ့ကံကြီးကံငယ်ကိုအတူတကွသူမြအောင်ကျင့်ကြတယ်သံဃာဆိုတဲ့ခါကျတော့ဘိက္ခုတစ်ပါးတွေကိုသံဃာလို့ခေါ်လို့မရပါဘူးသံဃာအများဝင်လာရမယ်ကံကြီးကံငယ်အခုကိစ္စနဲ့ပတ်သက်ကြည့်ရမယ်သံဃာများလို့လားသံဃာခိုင်းဖွဲ့လာတော့မှသံဃာခိုင်းရဲ့အာနိကျင်တကုဟာယရနာသုံးပါးမှာသံဃာဝင်လာကြမယ်ဟောဒီမန္တလေးမြို့ပေါ်မှာပဲဒီစမသံဃာနာတင်သားတာသံဃာကြောင့်ပေါ့အမေရဲ့ဘိက္ခုတစ်ပါးနဲ့နှစ်ပါးနဲ့အကျိုးမဖြစ်ဘူးမေဒီတော့ကျွန်တော်လုံကျင်တာပေါ့မေကျွန်တော်လုံးတကြတယ်လူတွေကျွန်တော်နဲ့အကျိုးလူခံစားနေတဲ့လူတွေကျွန်တော်မှတော့အမေမရှိတော့ဘူးလေရှိသေးတဲ့လူတွေဒီကြားထဲမှာဖောက်ပြန်တဲ့ဝါဒတွေဖောက်ပြန်တဲ့အယူဆတွေကအများကြီးထိုးဝင်လာတော့မလားမေမပြကောင်းမနာသာပြောရရင်အမေရဲ့ကျွန်တော်မပြောရပါဘူးမေသူ့မဲ့ကျွန်တော်ပြောပြရပြီတော့သာသမီမိဘကိုကျေးဇူးတင်ဖို့မလိုပါဘူးတဲ့သူတို့ကြီးဆိုရင်သွေးသားစောင်းချမ်းလို့ဖြစ်ကြတယ်သူတို့ကိစ္စနဲ့တုတ်တုတ်မွေးလာတာသူတို့ပြင်းမေးဖို့သူတို့မှာတာဝန်ရှိတာပေါ့ဆိုတဲ့စကားတွေအမေ1960မတိုင်ကအများကြီးကြားကြရတယ်ပေါ့မေဘယ်နဲ့လို့ကျွန်တော်ခံနိုင်မှာလဲအမေအများတကာကအမှတ်တမဲ့နေပြီမဲ့ကျွန်တော်လိုစာရေးနေတဲ့လူကျွန်တော်လိုလျှောက်ပြောဟောနေနိုင်တဲ့လူကျွန်တော်လိုလူတွေကိုရောက်အောင်လုပ်ရှိတဲ့လူတွေကငုတ်ခေါင်းငုတ်ခံမဲ့ဆိုကျွန်တော်လောက်အသုံးမပြတဲ့လူတောက်ဆာပုဂ္ဂိုလ်
ngã trâu bỏ về phía khả năng lên chỉ có chỉ nào anh đi ra ta bị đó mình nhịp chiao mình đi sao nhịp bao bông rẻ lúc khai mình एक बार का बोलना का निज़ों yang में लोग खेरा में अमेरिका जितना मामी तो कहीं तो जाए निज़ों yang लोग कहीं आरे तक खेरे लोग दोगुन ओये जितना अखों दोंगे में और नहीं मुला में ये बहुत लोग ने जो ताके रहे जुड़ाई बंदी बारे अमेरिका सोरा जिन जिंदा के तो भी मैं कोरें तो तीन यार आते छा ना सब या होरो मुझे प्यासी बारे आनंदार लोका में दूसरों बाहु कोई ना शारे दूसरों बाशी है प्रथमा दुकान ताका कोई बाहु चीज़ तीजे सूर्य दी ना शारे ऐसी तीजे सूर्य का चीज़ का ना भुगते उन्हों तीजा को शारा तीजा का को शारा हमारे में मनुष्य फैल नहीं जा रहे हमारे तीजे तामंगा तीजे लुएशी है लोग तीजे लुशारे अनानागा औरम बापिया दुनिया को औरम बापिया दुनिया को आरो तुझे जो शियाओ को आ थोपो भी दूल्हे माँ प्याओ इन्हें बुकु प्याओ जी ने बुकु प्याओ को दुनिया रे बुकु शारे हो बारे चलो को नहीं साजी जावा चलो बावन की माँ की जावा ती बारे केजू रोशी बाये तो मैं प्याओ जी हूँ केजू रोशी बाये ना सोचा ने ना लुचिनी राबे लो देखा नहीं था केजू रोशी बारे यूं मेंगे दूधान जाम बोलो तू केजू शी बारे मैं प्याओ जी हूँ कोरियन मिलने के दूका केजू शी हमारे तू केजू शी बारे क्यों आ रहा हो आओ ना शुरू था कोरियन नहीं के दूध प्याओ शी का केजू शी था लेकिन ऐसी नहीं के दूध जाऊँ तो प्याओ मत लो प्याओ जी हूँ शिया का प्यालो आजान सूर्य सुरा क्या बुझा बारे ली पमारी जय शिया रे यारे पिन्याले जय शिया यारे पिन्यावा फयालू शिम्य में शाउचिनो चलो हाजिनो टाटा बाउ जोरो ऐ जय भी मेरे शिया का प्यालो आजान सूर्य सुरारी अमेजी बारे नो ऐ नौ सोंगारो ती ती आउं सुम्याओ ले प्यो वनगे प्यो येगे प्यो नाइगे ना तो हुआ जान साथ नहीं है जुआ ना सुन शादों बे अमीर चिन्ह दिहाड़ी ऊपरी जाती मां न्याय की बेटा पो ताजा अमीर मान मिया बलाउ ठीक चिन्ह मान थाव अमीर मान मिया बाजा म्योचा जाए दो चिन्ह से चलमा मशीन अमीर ताजे अमीर क्या अमीर बावे अमीर juga jengnya lu juga dunia jam lu juga paham lu bebalang lu mau babu ni cuma mina sih cuma piau ni cuma lomba mula belum bangun ni cuma sinda tak macam apa ambil mana le ambil kau ni rumah juga tiba dia oh juga tu tadi dia ambil खासे जाएंगे लंबी साइंगी मार तो वे साथ आओगे किशोर बुरिया सबने कहाँ गए किशोर मौकी के तू खन्या मार ताले मेरे साथ तू कैसे मामा बालू की नौबिंग जाएगी वो तू खन्या मार लाइक शार है अपने बुंगे मार लाइक शार नौबिंग ने ठोकी कौन हारी शार है कौन हारी फेंकी शार क्यों मैंने अमी वे तो अमी ने करते लारे नहीं हो रहे चुनाव से नारी हो चुनाव हक ये चारा है चुनाव में शेप बाबू में अमीर था कई साल बाकी अमीर है और ताजा भी तू जानी भी रो में बेबी में लोग तू ताजिंग ले शी नहीं जाना तू तारी शी नहीं जाना ताब तुम लोग ऐलेगे ताली दिया तुम घर कोई माली दिया कोई दिया कौन भी न सोले चारा तफाम में माँ तफाम की चीज़ लोग है हाँ तो शो आम यार लकड़ी यार जो सब सुन तू तनी खाम भी तनी खाने जाए साला में ऐसा हयारी नो फिर मारा जग भी रहे पिछला दमा अमीवा नने ले जी यारो अमी जो नो प्यापी अरे कोई मार डाली तुम यार अंगाव खां बात साल यारी साला भी ना प्यां तो खारे
နှုတ်ပြတဲ့ကလေးတွေကိုဝေါကနေအံကျွေးတယ်မိခွေးက5 6ကောင်ခွေးလေး5 6ကောင်ဆိုအလူပြစားရတဲ့ခါကျမမြောက်တော့ဖြစ်မှာဆိုလို့ဒီမှာတော့ဝေါကနေအံပြီးနောက်တော့ဝေါကနေအံပြီးနောက်တော့ဝေါနဲ့3 ပုံလောက်အံကျွေးတယ်မိမင်းတို့ညံ့ညံ့တက်တာစားကြပါသားလို့သမီးတို့ရဲ့ပြောရင်အများကြီးပါခင်ဗျာပြောရင်အမေရဲ့အများကြီးပါကျွန်တော်တို့ကလေအဲ့ဒီတိတ်ဆန်တွေကိုတိတ်ဆန်လို့ခေါ်နေတယ်နော်အခုကျွန်တော်တို့ဖျားရှိခိုးတယ်သီလယူတယ်ကြော့တယ်ဘာအရေးဆုံးထားလဲအရေးဆုံးပါထားတယ်ဒီလိုပြောတော့စင်နာကြောင့်ဥပ္ပဇ္ဇပြောတော့စင်နာအပယ်၄ပါးကတုံးပါးရပြည့်ရှိပါကြောင့်မျိုး၅ပါးဝိပဿနာ၄ပါးပြန်တရား၅ပါးမှာခါခါသိကင်းလို့ငြိမ့်နေဖြစ်ပြီအပယ်၄ပါးဆိုကြောက်ကြလုံးလုံးတဲ့အဲ့ဒီပယ်၄ပါးမှာကြောက်ရမှာပေါ့ငရေစိတ်ဆောင်စိတ်တာအတူရကဲတဲ့အဲ့ဒီမှာသိဆံဆိုတာပါလာတယ်အခုနခွတ်စုံမှကြီးပါလာတယ်နိဒီနောက်ဒီနောက်တိရစ္ဆာနတိရစ္ဆာဆိုတာကောင်းငင်ကိုပြောနေဖီလာပြုတ်ပြီးသွားနေတဲ့လူတွေသရဝါတွေတဲ့ပြောနေတဲ့ပရိယတ်တိအဓိပ္ပာယ်ကတော့မက်ဖို့ဆိုတာနဲ့ကန့်လန့်ဖြစ်နေတဲ့သရဝါတွေမက်ဖို့မရောက်နိုင်တော့ဘူးစိတ်ဆံပေါ်နဲ့တမက်တဖို့ကိုမရနိုင်ဘူးမရနိုင်ဘူးစိတ်ဆံနာနော်နောက်တစ်ခါစိတ်ဆံသူတို့မှာအလို3 ပါးပဲသိတယ်တဲ့တိရိဆံနာအလို3 ပါးသိရပါလေစားဖို့ရအိပ်ဖို့ရမိတို့မိဝဲဖို့ရအောက်တန်းကြဆုံးပုဂ္ဂိုလ်စိတ်ဆံတော်မှာနောက်ထပ်လောက်ဆဲလိုက်ကြည့်ရမေအဟိတ်တိရိဆံတဲ့အမိရဲ့အဟိတုကအဟိတ်ခေါ်ရမလားမေအလောဘအဒေါသအမောဟအဲ့ဒီမှာကုသိုလ်ဖြစ်ဖို့အကြောင်းတရား3 ပါးဆုံးမှာဘာကုသိုလ်နဲ့မှမဖြစ်နိုင်တော့စိတ်နဲ့ပြိဿရှင်းလာတယ်ပြအဟိတ်တိဆံတဲ့မေအဲ့ဒီအဟိတ်တိဆံဆိုတာကိုစာထဲမှာပြပြမယ်အမေကျွန်တော်တော့လေခွေးတို့မှယူကြည့်ပြီးတော့ဟိတ်တိဆံပြီးမဲ့လေအမေစိတ်ဓာတ်ရှိပါလားဆိုတာကိုကျွန်တော်ဒီလိုခံစားမိရမယ်သားလေးတွေမကြည့်ပြင်းခင်မှာအသာစားဖို့ပြတယ်။လက်ပြေးတွေကြက်ကလေးလက်ထုံးကြီးလက်ကောင်းပါပဲကျွန်တော်အတိုးချုံပြောတာအမေရဲ့အမေတော့ပြောသိပါဘူးပြောအများကြီးသိပါတယ်။ခက်လေးဆိုလဲအကြံကျင်သားဥရဲကနေပြီးတော့ရေအောင်မကွာဆိုတာငှက်ကလည်းလာတဲ့စကားတွေရှိပါတယ်။ဒီနဲ့ကိုအုပ်ပြီးတော့ထားရတယ်ကြက်ပြေးတွေဒီနဲ့အုပ်ထားရတယ်အပူငွေပေးပြီးတော့ခွာဖို့ပါတယ်။နောက်ပြန်တော့အစာချာလီတွေအတောင်ချာလီတွေရန်သူလာလို့ရှိရင်ပုံကြီးကွယ်ကြီးတွေတင်နေကျွန်တော်ဘုမတကားမှရှိတယ်ရှေးဦးဆရာမိလိုက်စွာပုပ္ပါရှိရမိရဲ့ဖသူတို့တွေလည်းအဟိတ်တိဆံဆိုတဲ့ပုဂ္ဂိုလ်တွေရောသရဝါတွေရောသူသားလေးတွေတင်မပေးဘူးလားမေတင်ပေးတာကျွန်တော်မျက်မြင်ပဲအစာချာနီးရန်သူတွေနဲ့ပုံကွယ်ကြီးတိုက်ခိုက်ကြီးနော်ကိုယ့်ဘဝမှာကိုရရှိနိုင်ရဲ့နီးကျင်ပေးတယ်မေကြီးတော့ရင်းနေကုန်းတွေထွေတွေပြပေမဲ့အမေများကတော့မနုဿဆိုတဲ့လူတွေနဲ့ရိုးစွဲလက်ချင်ကြောင်ဖြစ်နေတာကိုအမေလက်ခံမှုရမယ်ကျွန်တော်တို့ဒီလိုပဲလက်ခံနေတယ်အကုသိုလ်ကုသိုလ်မသိတာသိတာပါထားပါအမေဆိုတာတော့ရှိတယ်အမေဆိုတာရှိတယ်နောက်တစ်ခုစဉ်းစားတဲ့အမေကဘာကြီးမှာအာဒံနဲ့ဧဝကပဲစတယ်လို့ပြောဓမ္မကြီး၄ ပါးကစတယ်ပဲပြောသူတို့ထက်မှာအမေဆိုတဲ့အဲ့ရှိတယ်ကျေးဇူးရင်ပါလာလို့ကဘာကြီးကအချက်မပြတ်ဖဲနဲ့ဒီနေ့အထိကျွန်တော်တို့အထိသားစဉ်မြေဆက်ကြီးဖြစ်လာတော့မလားအမေဒါကြောင့်မတော်ဝါများအမများဟာအမေကြီးဖြစ်မဲ့အမများဟာအမေဟာကဗ္ဗမိခင်လို့မခေါ်ထိုက်ဘူးလားမလဲနောက်တစ်ခုမေကဗ္ဗရင်လာတယ်သာနာမိခင်လို့မခေါ်ထိုက်ဘူးလားမလဲမေစနာကြည့်ပါနော်တမန်တော်ပဲဖြစ်ခရစ်တော်ပဲဖြစ်ဗုဒ္ဓပဲဖြစ်ဝမ်းကြတိုက်မှာတန်တေးယူတော်မူကြရတာကအမေကြီးရဲ့ဝမ်းကြတိုက်ဆိုတာအမေ
သုံးလို့ရှင်ပင်ကျွတ်ထိတ်တင်တောင်းပင်စကြဝဠာနတ်မြမာတို့ညီညာယုံစုတောင်းမှမှုကြောင့်ဘယ်မှာတောင်းမှအလောင်းတော်နတ်သားဒါဗုဒ္ဓအရှင်အနေနဲ့ပြောတာဒီဘာလာနဲ့ဒီလိုဟာမျိုးတွေရှိပါတယ်ကျွန်တော်တို့အမေနဲ့လာတော့ပြပြောရင်အကုန်လုံးညီမျှတယ်လို့ကျွန်တော်ကပြောလိုက်ချင်ပါတယ်။နောက်ပြန်တော့ညီညာလုံးစုတောင်းမှမှုကြောင့်ဘာလို့တောင်းမှလဲဘယ်လိုတောင်းမှလဲအလောင်းတော်နတ်သားအပြင်လူပြေဆင်းပြီးတော့အမိဝင်းမှာတာတီယူပါတော့ဘုရားဖြစ်ရှင်တံပါပြီလို့နတ်ပြင်မှာဘုရားမဖြစ်နိုင်ဘူးအမေဟုတ်ဘူးလားဓမ္မပြင်မှာဘုရားမဖြစ်နိုင်ဘူးအမေဒါကြောင့်ကျွန်တော်လူပြေဟာဘယ်တော့အဖို့တန်လဲဆိုတာမနုဿတဘာဝဒုံလဘောလောကမင်းမနုဿတဘာဝဒုံလဘောဒုံလဘောသရသမ္ပတိပပ္ပိတာဘာဝဒုံလဘောသတ္တမသာဝနာအတိဒုံလဘောအေဝံဒီဝတိဒီဝတိဩဟာဒီမြတ်စွာဘုရားနေတိုင်းဟောတာလေနော်ဆုံးကကအပြန်မှာနေတိုင်းဟောတာတပည့်ကြတရားကိုကြီးကိုတနေ့တည်းဟောတာအနတ္တလက္ခဏာသုတ်ကိုတနေ့တည်းဟောတာတရားကိုပြောတာနော်ညနေကျေပြတ်သွားတာဟာဒီတော့ကျွန်တော်ဆိုလိုတာမဟုတ်ဘူးနော်မေတ္တာဘာဝတုံးလည်းဘောနေ့တိုင်းဟောတယ်ဘာလို့နေလဲမေတ္တာမှာခုနအကုသိုလ်ကုသိုလ်တွေရှိတယ်ဖရာလုံးဝနိုင်တယ်ဖရာဖြစ်တော်မူတယ်ဒါကြောင့်ဉာဏ်ကြံကိုယ်ဆောင်တဲ့ဆရာတော်ဘုရားကြီးကပြောထားတယ်ငွေကြေးဒီတွင်းရွှေစင်းသူတွင်းပြီးတကယ်လို့စမ်းမအောင်ခပတ်သိရအောင်ဆရာတော်ဘုရားကွက်ထားတယ်ငွေကြေးဒီတွင်းရွှေစင်းသူတွင်းပြီးတကယ်လို့တနည်းတောင်များမဲမာယာဤယနာဥကင်ဝန်တော်ပြင်၌မေရောမာယာရဲ့ဝမ်းမှာဝင်စားတော်မူပါမည်ဒီလိုပဲဒီဘာသာတွေမှာအကုန်လုံးဟာအမေရှိကတမန်တော်တွေအမေရှိကခရစ်တော်တွေအမေရှိကဗုဒ္ဓတွေအမေရှိကပြည့်စေကဗုဒ္ဓတွေအမေရှိကအက္ခသာဝကမဟာသာဝကတွေအမေရှိကဖွင့်ပေါ်လာကြတာဟုတ်လားအမေပြီးတော့ကျွန်တော်ကပ္ပမိခင်များကပ္ပအမေများသာနာမိခင်များသာနာအမေများလို့ကျွန်တော်ပြောရင်အမေခွင့်တော်နိုင်ကြတောင်းမရှိဘူးလားပဲနော်ကောင်းပြီမေကျွန်တော်ပြောရရှိအများကြီးပြောရရှိနော်အများကြီးအမေဟာအများကြီးပြောရရှိကဘာကြီးမှာပရိယတ်ပြည့်နေတယ်ကဘာမျိုးမျိုးရှိတယ်လေသာရကဘာမန္တကဘာဝရကဘာသာရမန္တကဘာသတ္တကဘာတဲ့ဘုရားတဆူပွင့်တယ်ဘုရားနှစ်ဆူပွင့်တယ်ဘုရားသုံးဆူပွင့်တယ်ဘုရားလေးဆူပွင့်တယ်ဘုရားငါးဆူပွင့်အခုကျွန်တော်တို့ရဲ့ကဘာကြီးကဘုရားငါးဆူပွင့်တယ်အမေပြုံးနဲ့ပြောရတော့လော်လေးနော်အမေတိကျတာပြည့်တဲ့ခါကျတော့ဘုရားတဆူပွင့်ပြီးတဲ့နောက်ဘုရားနှစ်ဆူပွင့်တဲ့ကဘာဓာတ်ရိုက်ရတာမဟုတ်ဘူးအမေဘာတွေခန်းနေတယ်အမေတို့ငယ်ငယ်လေးကချင်းနေကြပါတယ်ကျက်လာဆရာကြီးဥပြုံးချိုကြီးတဲ့ချင်းလေးအမေတို့ကျွန်တော်ဖိုးကောင်းကောင်းကျင့်ကြတာပေါ့ရှည်ရတဲ့သုံးညကဘာတွေမှာအမှန်ရှည်ရတဲ့အတင်ချေရဆိုတာတင်ချပြောက်ရင်ကနာချရင်မပြနိုင်တော့အောင်ရှည်ရတဲ့သုံးညကဘာတွေဗုဒ္ဓမပွင့်တဲ့သုံးညကဘာတွေအများကြီးရှိတယ်တဲ့ကျွန်တော်စဉ်းစားမိတယ်ဘုရားသခင်ကိုရောမြတ်ကျေးဇူးရှင်များဟာပွင့်ကြည့်မှပွင့်တယ်မပွင့်တဲ့ကဘာဒီမှာအများကြီးမပွင့်ဘူးနေကြတယ်သို့တော်လည်းအမေကျွန်တော်စဉ်းစားပြီးတော့လွန်သွားအမေဖယားကတက်တိုက်မပွင့်ရှိရမယ်အမေတွေကတော့ပွင့်နေကြတယ်အမေကဘာတိုင်းကအမေရှိနေတယ်အမေမိရှင်နာကြီးတော့ကျွန်တော်ဒီလိုပဲစဉ်းစားမိတယ်ဒီတော့အမေကျေးဇူးတွေမြတ်စွာဘုရားသခင်ကိုတော်မြတ်ကိုယ်တိုင်ကြည့်တော်မူတယ်ပြောလိုက်ကြအောင်ပြောလိုက်ကြအောင်ဧကသာရကဘုံသားကြီးကអော်လိုက်တဲ့အခါဘုဘက်ရောက်သွားမှဆိုလို့စကားပြန်သိရအောင်ပြီဟေးအောင်ပြီလို့អော်လိုက်တဲ့အချိန်ကလေးမှာအာယုံတက်မှာပသိညတိကောသလမင်းကြီးကမြတ်စွာဘုရားပူရအောင်ရတယ်
အဲ့ဒီချိန်မှာအောင်ပြီးလို့အော်လံကြလိုက်တဲ့ခါမနေ့စောစောမှာအောင်ပြီးလို့အော်လံကြတဲ့ခါမှာမင်္ဂလာယူပြီးတော့နော်မင်္ဂလာဆွဲလမ်းများရှိလိုက်တာဒိဋ္ဌာတုတ္တရမုတ္တအော်လံကြလိုက်တာတုတ္တမင်္ဂလာရှိပါပြီတဲ့ဘလူလဲဟဲ့ဘယ်တော့အောင်နာလဲဟဲ့သွားပြီးတော့စစ်စစ်မြင်းမြတ်ရာဆန်းခေါ်ခဲ့စမ်းဆိုတော့ဧကသာရကဘုံသားကြီးခေါ်သွားတယ်မင်းဘာလဲကွာအောင်လဲဘာအော်ရလဲရှင်ဖျားဘုန်းတော်ကြီးတော်မဟာရာဇာကျွန်တော်မျိုးဟာညင်300ကာလပတ်လုံးတရားနဲ့မစ္ဆေရတိုက်ပွဲမှာနောက်ဆုံးဘုရားကျွန်တော်မျိုးကြီးတရားရအောင်နိုင်တဲ့အတွက်တစ်ထည်လောက်ရှိတဲ့ပစိုးတစ်ထည်လည်းယူပြီးအောင်ကြိုးစားခဲ့တဲ့အတွက်ဘုရားကျွန်တော်မျိုးကြီးအောင်တယ်လို့အော်ရတာဟာမင်းတရားတရားငါချင်းမလို့ချင်းမြောက်မှာပေါ့မင်းတဲပြီးတော့ဟဲ့မြင်းများပစိုးတစ်ထည်ရဲ့ရှိတယ်မြင်းများဆိုတာနှစ်ထည်ပြည့်တဲ့နှစ်ထည်ပြည့်ဆူချလိုက်နှစ်ထည်ပြည့်ပစိုးနှစ်ထည်ရတော့ဧကသာရဘုံသားကြီးကဖျားကိုသွားလှူလိုက်ကြဟာတစ်ထည်လည်းရှိတော့ငါလှူရပြပဲနှစ်ထည်ရတယ်နှစ်ထည်သွားလှူလိုက်မယ်ကိုသွားလှူတယ်ဟာဘုံသားကြီးနှစ်ထည်သွားလှူကြပြီရှင်ဖျားဘယ်လေးတဲ့ပြေးခံသွားတယ်လေးတဲ့ပြေးတယ်ဟာသွားလှူကြတာပဲသဘာဝကိုပြောပြမယ်နော်ဒါဇတ်ထဲမှာကိုယူရတာမဟုတ်မစ္ဆေရနဲ့တရားနဲ့ရှင်တက်တဲ့ခံမှာလှူတဲ့လူကလှူနေနေဆိုတာလှူပွဲအောင်မြင်သွားလို့ရှိရင်ဇက်တိုက်လှူခြင်းလာတယ်ဒါသဘာဝဓမ္မနိယာမပြီးလို့လဲမိစေရကအောင်သွားလို့မလှူဖြစ်တော့ဘူးဆိုရင်နောက်နှစ်လည်းမလှူဖြစ်ဘူးနောက်နှစ်လည်းမလှူဘူးလကားဆင်းရဲတဲ့သူနဲ့တက်ပြီးမျိုးပြင်ပါပဲသရာရိယအောင်မြင်လို့ဆိုရင်လှူလေရတာကိုလှူတယ်ဆိုတာလှူဘူးတဲ့လူတွေပြလိုက်မယ်မန္တလေးရှင်တို့တော့ရလှူတဲ့ပတ်သက်ရင်ကျွန်တော်တို့ရန်ကုန်လည်းအများကြီးသာပါလို့ဒီလိုသာနာဗိမာန်မျိုးဆိုတာမလေးကျွန်တော်ဒီထောက်ပြခုပါတယ်ဆရာကြီးဦးလာတဲ့ကျေးဇူးကိုဟိုးတုန်းကကျွန်တော်သိခဲ့ပါတယ်ဒီလိုမြောက်ခဲ့ဘူးပါဘူးဆရာကြီးဦးလာတဲ့ကျွန်တော်နဲ့လေအမှန်ခင်ခဲ့ပါတယ်ကိုလူခရေခင်ဗျားနဲ့ကျွန်တော်နဲ့ရှိတဲ့နောက်တော့တရားပြတ်ဟောလိုက်ခြင်းရတယ်ဆရာကြီးကအဲ့လိုကျွန်တော်ချင်းမြောက်ခဲ့ပါတယ်သူကောင်းမှုသူပြောကနဲ့ဒီလောက်ဆိုကြတာကျွန်တော်ဘူးများအဲ့လိုဆိုကြပါစို့80ထူကွာ80ပြည့်ခံ80ပြည့်16တဲ့ထူကွာ32ခဲအဲ့ဒီတော့ဧကသာရကဘုံသားကြီးကငါသာတဘိုးရလို့ထူရလို့ခင်းကြလို့ရှင်ငါတရားပြားကိုသူပြစ်မှားတော့မယ်ကဲ32နဲ့တော်ပြီငါတစ်ခဲပုံလေးမကြီးတစ်ခဲယူပြီးတော့ကျန်တဲ့အဖြဲ30ကိုတန်တော်လေးသွားယူမယ်သူသွားယူလိုက်တယ်ကျွန်တော်ပြောချင်တာလေးတစ်ခုရှိပါတယ်ကျွန်တော်အခုနှစ်ပေါင်း30လောက်ကြိုးစားပြီးတော့မှအခုအောင်မြင်နေဘယ်လိုအောင်မြင်မလဲညမနန်းဒီညမနန်းဆန်ရန္တာပုံမန္လေးရှင်မြို့တော်ကြီးကစဒီလမ်းကျွန်တော်တရားကြီးကဘလောက်အောင်မြင်တယ်လဲမမျှော်လင့်ပါဘူးကျွန်တော်မမျှော်လင့်ဝင်ပါဘူးညာညမရိုးရဒလိထုံးတံရင်ကြီးမှုကိုအစဉ်မြဲထိမ့်သိမ့်လာခဲ့တဲ့မန္တလေးရတနာပူမြို့တော်ကြီးပရိယတ်ဒီမှာအမှန်ထင်ရှားတဲ့တက္ကသိုလ်လို့ခေါ်တတ်တဲ့စာရင်းစာကြဆရာတော်ကြီးပရိယတ်ဒီမှာမန္တလေးနဲ့ပခုတ်ကူရောက်ဖူးရင်သာတမဟုတ်သေးဘူးသံဃာလောကမှာဒီလောက်တောင်ချီးကျူးရတယ်ပရိယတ်ဒီသာနာထွန်းလင်းရပုဂ္ဂိုလ်နေရာကြီးအဲ့ဒီနေရာမှာမှသာနာနုက္ခအခုသာနာဗိမာန်ကြီးမှာကျွန်တော်သာနာအကြောင်းပြောရတယ်အိုးကျွန်တော်တော့ကံကောင်းတဲ့လူပဲရှိပါအဲ့လိုအောင်မြင်တဲ့အတွက်အခုကြည်လားပထမနှစ်မှာဆိုရင်ပဲဒီမှာလောက်ကြကြတယ်ပသိမ်ကလုံမယ်ဒီမှာလုံမယ်လို့စဉ်းစားတဲ့လက်ချင်းထဲမှာစာရေးဆရာကြီးရဲ့ကျေးဇူးကြောင့်ကျွန်တော်လုံမယ်အစီအစဉ်တွေ့တော့မှပသိမ်ကလိုက်ရတယ်ကျွန်တော်တို့လှုပ်ရှင်ပါတယ်ဘယ်လိုမန်းလေးကလုံမယ်ဆိုတာဘယ်လိုပါလဲအစီအစဉ်ကျွန်တော်စီလာတောင်းနေနော်မုံလာကလုံမယ်ဟောညကလာပြန်ဘယ်ပါဒီမှာလာတယ်ကျွန်တော်ငွေထူလိုက်ပါလိမ့်ရဲ့တုံးဝင်လာလဲပြလိုက်ပါတယ်နောက်တောင်ကြီးကလုံမယ်ဒီလိုချင်းကြတယ်ဒါရီကပါလေဧကသာရကပုံနာကြီးအထိုးတွေတိုးလာသလိုကျွန်တော်တိုးတယ်လို့ကျွန်တော်လက်ခံလိုက်တယ်ဝင်းမြောက်ဝမ်းသာဖြစ်ပါတယ်ပထိုးတွေဘယ်သူကပေးသလဲ
ပတ်သက်နေဒီကောသမင်းကြီးကပေးတယ်ဒီလိုခွင့်ရအောင်ဘုရားပေးတယ်လို့နိုင်ငံတော်ကကျွန်တော်ပေးအပ်လိုက်တယ်နိုင်ငံတော်ကပေးအပ်လိုက်တဲ့အတွက်မြို့တစ်မြို့ကနေနှစ်မြို့ကနေလေးမြို့ကနေရှစ်မြို့ဖြစ်လာနိုင်ကြရရှိတယ်နိုင်ငံတော်ကကျွန်တော်ကိုယုံသားတယ်အမှတ်သားပြုတယ်ဒါတွေရောသိတာများသိတာတယ်ပြီးတော့ကျွန်တော်တို့ရဲ့သရာတရားခန့်ခံတယ်စေနာသံဃာနဲ့အမေဆုံးမအမေဆိုတဲ့ယူရချက်နဲ့အနှစ်သာရပြည့်စုံသွားနဲ့လုပ်နေတယ်ဆိုတာကိုပတ္တနိဒီကောသမင်းကြီးကဧကတာရကပုံနာရဲ့ဟောပြောချက်ကိုယုံလို့များရှိမြောက်မယ်ဆိုရင်320ရှိမြောက်တယ်လို့ပဲနောက်နှစ်တွေမှာမြို့ပေါင်း40 50လောက်နိုင်ငံတော်ကပြုပါလိမ့်မယ်ကျွန်တော်မျှော်လင့်ပါတယ်ဒီတဲ့အဆုံးစွန်မျှော်လင့်တာကကျွန်တော်သေသွားသည့်တိုင်အောင်နော်အမေနဲ့ဆိုတာမြန်မာပြည်ပြက်ကလေးထဲမှာနိုင်ငံတော်အပူကြီးနဲ့ညာတွေ့ရရင်ကြောက်ရဘောကနေကျွန်တော်ကျင်းလိုက်မှာပဲတခုတော့ရှိတာပေါ့ဒရာတန်ကစေနာခန့်ကတန်တန်ရှင်းရှင်းအနှစ်သာရပြည့်စုံစွာနဲ့အမေဆိုအမေပဲအမေကိုပူဇော်တာပဲဆိုတာကိုလက်ခံကြဖို့တော့လိုပါလိမ့်မယ်ပြီးတော့ကျွန်တော်ဆုတောင်းပါတယ်အမေကြီးများစွာလုပ်ခံကြပါစေဆုတောင်းပါတယ်နော်ကျွန်တော်ပြောချင်တာဒီအများကြီးပဲအမေကြီးပါတယ်မြို့တိုင်းမှာသာသမီတိုင်းရှိကြတယ်ကို့အမေကိုခင်ဗျားပြောမှလားကျွန်တော်တို့သတိကြတာပေါ့ဗျာလို့ပြောမှာနော်နိုင်ငံတကာမှာအမေကြီးရှိတယ်ကျွန်တော်အခုပါလာပါတယ်အမျိုးသမီးတိုက်တာဒေါ်တင်တင်ယူ1992ခုနှစ်ကထင်ပါရဲ့နော်ဂျပန်ပြည်ကိုကျွန်တော်9ခေါက်သွားပြီးသွားတာ9ခေါက်သွားတဲ့နေ့မှာ3ခေါက်ဟာကျွန်တော်ကြက်ကြီးပူဇော်ပွဲနဲ့ကျွန်တော်ကတော့ခံရပါတယ်အခုသူတို့တော့ကတော့တယ်မဟုတ်ဘူးပေါ့လေပူဇော်တယ်ပေါ့လက်ထောင်ပြည့်တယ်ပေါ့တကြီးတွေကိုလက်ထောင်ပြည့်တယ်ပေါ့ကျွန်တော်အပါဝင်ပေါ့မြို့တိုင်းမှာကျွန်တော်သာလက်ခံဘာဖြစ်လို့လဲကျွန်တော်သိလို့လားမဟုတ်ပါဘူးဗီဇာနဲ့ကျွန်တော်တို့ကဝင်လိုက်တဲ့ကောကျွန်တော်တို့ရဲ့ဖားသက်ကြီးတွေ့ကြပြီးကိုကြည့်ပြီးလို့မှကြည့်ရမြို့ရတိုင်းမှာကျွန်တော်ကြည့်ပြီးဆိုတော့ဒီဟောဆိုတော့ကျွန်တော်ရဲ့မွေးချက်ကြီးကိုကြည့်ရအသက်80ပြည့်တယ်ဆိုတဲ့လူတွေကိုအဲ့ဒီမြို့ရရက်ွက်ကလေးမှာရှိတဲ့အတင်းဝေးတွေကအဲ့ဒီလူတွေရှင်းလိုက်ကောက်ပြီးတော့ရရွာကရက်ွက်ဓမ္မယုံမှာရက်ွက်အတင်းတိုက်ကလေးမှာကျွန်တော်တို့ကိုကြည့်ဘူးဆိုဝယ်လို့ပါတယ်အဲ့ဒီလုပ်တဲ့ခါမှာ3ကြိမ်တိုင်ကျွန်တော်က3နှစ်သွားထိုင်လို့ကျွန်တော်ကြည့်ဘူးဆိုဝယ်အချင်းနဲ့ကျွန်တော်ပူဇော်တာကိုလက်ခံရပါတယ်ကျွန်တော်ပြောချင်တာကရှားဖို့ပါနောက်တစ်ခါ1992ခုနှစ်ကတော့ဒေါ်တင်တင်ယူရဲ့ကျွန်တော်ဒင်းရဲရဲ့ကျွန်တော်ရဲ့သွားကြကျွန်တော်သားကတိုကျိုမှာကျွန်တော်သားနဲ့အတူလုံတာကဒေါ်တင်တင်ရဲ့သားငယ်ပါအဲ့ဒီရောက်သွားတဲ့ခါကျတော့မေလ9 ရက်နေ့အမေများနေ့အမေနေ့လို့လုပ်ကြပါတယ်ကင်းဆန်ဆိုတာကြားဘူးလားတော့မသိပါဘူးအမွှာညီမ1892ခုနှစ်ကမွေးတဲ့အမေကြီးတယောက်ပေါ့မတိမ်မပြောက်တယောက်မှမတိမ်မပြောက်ဘဲနဲ့အမွှာညီမတန်းမထန်းတောင်းနေပြောရှင်နဲ့မျက်မှမတရဘူးသွားမကြိုးရဘူးကြိုးခဲ့ဘူးကျွန်တော်အဲ့တော့အောင်မိတယ်ဒုစမရှိတဲ့ရှင်လာရှာတော့ခါကြီးသူပဲကနော်ကျွန်တော်တွေးမိပါတယ်အဲ့ဒီအမေတွေကိုအစိုးရဖွဲ့ကသောလကောင်းတက်ရွာကဖွဲ့ရသောလကောင်းအကုန်လုံးပူဇော်ကြတယ်အလူဝင်ထည့်ကြတယ်အစားတော်လူကျူးကြတယ်အမေလည်းအဲ့ဒီအမေမြောက်ကလည်းပြောရှိချင်းဒီကမောကနဲ့သူတို့ဝင်းဆောင်စားပြတယ်စာရီဖတ်ပြတယ်တို့တွေစာရီဖတ်နိုင်ကြတယ်ပြောပြတယ်အိုးလှည့်လုပ်ကြတယ်အားကြလိုက်တာတနေ့တော့ကျွန်တော်မိတ်ဆွေဆိုတာတဲ့ကျွန်တော်သားရဲ့မိတ်ဆွေက
တော့ဒီတော့ဒီကျွန်တော်သားနဲ့ပါတော့ကိုရောက်သွားတဲ့ခါကျတော့အိမ်ဝါကကျိုးပြီးတော့အိမ်ရှင်ကဘာလို့လဲဆိုတော့ဒီမှာပန်းသီးဆိုတာအနံ့ဖို့တယ်ပန်းရှိရလာစတာပန်းအဲ့ဒီပန်းသီးနဲ့ရှိနေဒေါက်တာသီးကိုမရှိကျွန်တော်မျိုးသမီးကိုရှိယူနေတဲ့ခါဝတ်ကန်ဒီမှာတော့ကောင်းပြီးပြီးထောက်ပြီးပန်းသီးကိုပြတာကျွန်တော်အောက်ပြီးတယ်အသက်ကြီးဘူးတော့ပဲငါဒီတိုင်းကြတော့ငါဒီသားတော့ငါကြော်လို့တော့ဘယ်လိုလဲအဲ့လိုပြောတဲ့ခါကျတော့အဲ့လိုခင်းနေတော့အဲ့ဒီကမ္ဘာမင်းကပြောတယ်ကျွန်တော်တို့ဒီနေ့အမေညာနေပါအမေကြီးပါအဲ့တော့ခင်ဗျားတို့နေရာပါသားသမီးရှိတဲ့နေရာကိုမိုင်6000ကျော်ကလာပြီးတော့သားသမီးကိုလာတွေ့တယ်အမေရဲ့စေတနာတွေကျွန်တော်လေးတော်သောအားဖြင့်အမေစေတနာကိုလေးတော်သောအားဖြင့်မိုင်6000ခီးတောင်သားကိုလာတွေ့တယ်အမေများမို့လို့ကျွန်တော်တို့ခင်ဗျားတို့မြောက်ကိုဂုဏ်ယူခြင်းဖြစ်ပါတယ်ဟာကျွန်တော်ဝင်းသားမှုဝင်းနေမှုဖြစ်ပါတယ်တန်တကြီးကြီးကအတန်ဖို့တန်ပါတယ်ပြည့်ရလူများပြပါလိမ့်မယ်ဂျပန်မှာလူတွေဖလာပြီနောက်ပြီးတော့မှကျွန်တော်ကိုမေးတယ်ခင်ဗျားတို့ဗမာပြည်မှာရောအမေလေးရှိလားတဲ့ရှိပါတယ်မူသားသုတ်တာမူသားသစ္စာကိုသုံးခဲ့ပါတယ်ရှိပါတယ်လို့ကျွန်တော်ပြောတာဟာသတင်းညွှန်လာပြနေပေါ့ဒီတိုင်းကသတင်းညွှန်လာပြနေဆိုရင်မိဘတွေကြောကြတယ်မိဘတွေကြောအမေနဲ့တောင်တော့တာလားမဟုတ်ပါဘူးမြတ်စွာဘုရားသင်္ကတ္တနဂိုပြည်ကိုတာဝရင်းကကြွလာပြန်ရှင်းလာတော့တို့အဲ့ဒီမှာဘုရားကိုပူဇော်တဲ့အချိန်မှာတက်ကြီးဝါကြီးတွေပါပူဇော်လို့အမေကြီးလိုရှားနေလို့ဖြစ်နေတာပါဒါကြောင့်ကျွန်တော်မူသားပဲစိတ်သာပဲစိတ်သာမြဲမှန်သောမူသားပဲမူသားမြဲလည်းမှန်လာလေးတော့ရှိရပေါ့အဲ့ဒီတော့အမေနဲ့ကိုသူ့တိုင်းပြည်တွေကဖြစ်နေကြတယ်ကျွန်တော်ဗုဒ္ဓဘာသာထေရဝါဒလိုက်နာနေကြတယ်သာနာအဆုံးအမမြတ်စွာဘုရားရဲ့သာနာအဆုံးအမကိုလက်ခံနေပါတယ်ဆိုတဲ့မြမပြည်ကြီးကအမေနဲ့ဆိုတာမရှိသေးဘူးဒါကျွန်တော်တို့တွေအစုံသားသမီးများရဲ့တာဝန်တွေပဲကြောက်တယောက်ချင်းဆိုရင်ဘိက္ခုဖြစ်တယ်ဘိက္ခုတွေစုပေါင်းလာတဲ့အခါသံဃာဖြစ်တယ်သံဃာဖြစ်ရင်ကံကြီးကံငယ်ကိုအတူတကွတူမြညီမြတော့ကျင့်နိုင်ရင်သံဃာရဲ့နာတောင်ကျင့်နိုင်သေးတာပဲအမေကြီးမဖြစ်နိုင်ကြအကြောင်းမရှိဘူးမဖြစ်နိုင်ရင်ကျွန်တော်ညံလို့ပဲနော်နောက်ဆုံးသက်စွာဘုရားကိုရောမြတ်ကြီးကမြစ်တာတော့မှဘယ်လိုဟောထားလဲဒီသားမှာအမေကိုဘယ်လောက်ချီးကျူးထားလဲမာတာယထာနိယံဗုဒ္ဓမာယုသာဧကဗုဒ္ဓမနုရခေသမာလိုရှိရှိပြောကြပါစို့သရဝါအများကိုတနာကျင်နာသောမေတ္တာနဲ့ပို့ရမယ်အခါမှာမင်းတို့အမေတို့သဘောထားလိုက်ပါတဲ့ယောက်ျားတွေကပြောတာနော်ဟောတာကယဟန်ပေါင်း900ကိုပြောတာနော်ဟောတာနော်မိန်းမတွေဟောတာတော့မဟုတ်ဘူးယောက်ျားတွေကိုပြောတာမင်းတို့တကယ်ငါသားများဘိက္ခုများမင်းတို့တွေကမွေးမဲ့အမေတို့သဘောထားပြီးတော့ဧကဗုဒ္ဓမနုရခေတယောက်ထီသောသားကိုစောက်ရှောက်ခုစကဲဆိုတယောက်ထီသောသားကိုအသက်ရှည်တော်မှုနဲ့စောက်ရှောက်ခဲ့ဆိုဧဝိတ္တပပါဏိနာလုံးစုံသောစွာပေါင်းစွာအမေတို့မေတ္တာပို့ကြပါတဲ့မဟာကရုဏာမှာသူနဲ့မနှိုင်းအပ်လို့သာမဟာမေတ္တာမှာသူနဲ့မနှိုင်းအပ်လို့သာငါလိုပို့တာပါလို့မပြောတာလို့သာမပြောတာငါမှတော့ဘလူနဲ့အတူပို့ရမယ်ဆိုရင်အမေနဲ့အတူပို့ပါအမေနဲ့တူအောင်အမေကိုဘယ်တော့ပို့သားတူသွားလဲဆက်ပြရင်ကိုမြတ်တူတာနော်ကဲသူကိုယ်တိုင်ရောကျေးဇူးကိုကြည့်ရလူရှားတယ်ကျေးဇူးကိုဖော်ပြောရမယ်လူရှားတယ်ကျေးဇူးကိုပြန်ထက်တယ်လူရှားတယ်မြတ်စွာဘုရားကိုယ်တော်တိုင်ပြန်ထက်တာလေးကျွန်တော်သိပြီးသားပါသိပြီးသားလေးကိုကျွန်တော်သတိပေးနေတာသိပြီးသားတယ်မှာမသိရလေးရှိလိမ့်မယ်နော်မသိရလေးရှိတယ်ကျွန်တော်ဘုရားဘာသာလို့ဆိုတာ
လူတိုင်းပြန်ပါပဲလေသိလို့လည်းနဲ့မသိတာတွေရှိတယ်မသိလို့လည်းသိနေတာတွေရှိတယ်မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကသူတို့ပဲပြောမယ်ဒါကျွန်တော်အချိန်လောက်ကြာသွားပြီဆိုတာပြတယ်အညွှန်းလေးပါမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကသာဝတိပြည်ကန္ဒဆိုတဲ့တပြည့်ပြည့်သူပြင်းချင်းမှာတကုတ်ပြာကြီးကပြဘာလို့ပြလဲသရဝဝိနည်းရဲ့အကျိုးငါပြဒိဋ္ဌိကြီးရဲ့အကျိုးငါပြတယ်သူဝဋ္ဌိဘယ်လိုသူနိုင်တယ်ဆိုတာကိုပြဒါကြောင့်သူမချမ်းသာမီးစုံသားကြောင့်တော့ထွေပြလို့ပါတယ်နော်ဇမကပါဠိကပြတယ်ဖះကာယပလာရာချက်တော်ကိုမှာထက်ဖို့တခေါ်ရင်အာဘောကတိုင်းနဲ့ပရဗျာရောကလိုက်ရင်မြေတုံလို့ကြွလောက်ရေစုံကြကခပြအောင်နိုင်တအားရှင်လောက်အောင်ရွှေဘောပိုက်ကြီးကျေဇောကတိုင်းအဟံပွားလိုက်ရင်နှစ်တန်စလျာမြေဟီလို့ကြုံလောက်ကရေမီအစုံနဲ့ပြတော်မူတော်မြတ်စွာဘုရားရေမီစုံနဲ့မြတ်စွာဘုရားဒီကိုယ်တော့ပြပြီးတော့ယန္နာဉာဏ်ဖန်ဆင်းပြီးတဲ့နောက်လုံတော်မူသောမြတ်စွာဘုရားများဟာအဲ့လိုယမကပါဠိကပြပြီးရင်ဘာများကိစ္စလုပ်ကြသေးလို့ဗုဒ္ဓနိယမဗုဒ္ဓရဲ့ကျင့်တွေကိုဆင်ခြင်လိုက်တဲ့အခါမှာဗုဒ္ဓနေပေါ်လာတော့ဒီအချိန်မှာဒီကဗျာတိကပြပြီးတာဝရိန်သာမှာအမေတော်ရဲ့ဘူးတဲ့နတ်သားကိုသွားတရားဟောမှာဗုဒ္ဓထုံးတယ်ဒီကအမေသိပါနော်အမေတတ်ဆော့ဖဲရမေတော်ကြီးဟာမဟာဝါယာကြီးမဟုတ်လားမေမဟာတဲ့မာယာကျေဝီဟာနောက်ရဆန်သွားပြီနောက်ရဆန်သွားပြီးတော့တောင်းရင်းမှာတန်တုတ်တိတနတ်သားဆိုတော့ဖြစ်တယ်မျိုးအမေကဖြစ်လဲပေါ့အမေကဘွားလဲပေါ့အမေရင်းမဟုတ်ဘူးလို့ပြောရင်ပြောနိုင်တယ်ပေါ့တော့မဲ့အမေရင်းမဟုတ်တဲ့အမေကဘွားလဲဘူးမြတ်စွာဘုရားကျေးဇူးဆက်ရအောင်မြတ်စွာဘုရားတောင်းရင်းတော်ကိုကြွတယ်နော်အဘိဓမ္မာတရားဟောကြွတယ်အမေအဲ့ဒီမှာဒီတိုင်းမသိတာလေးသာပြောလိုက်ချင်တယ်အမေကုံကျေးဇူးနဲ့ညံ့ညွန်နေတာကိုကျုံရအမှတ်မထားရင်မကြည့်ပါဘူးမြတ်စွာဘုရားတို့မြည်ဒီမှာသရဝရင်းများရဲ့အကျိုးစီးပွားလို့မှာတရားဟောဖို့အမဲဆိုရင်မြောက်ကျုံးကိုလည်းကြွတယ်အနောက်ကျုံးကိုလည်းကြွတယ်အာဂါဘခိရဲ့ဇန်နဲ့အဘိညာဉ်နဲ့ကြွတယ်မြေပြင်မှာခြေလျင်လျှောက်ပြီးကြွတယ်ယူဇာ60ခီးတော့မှခြေရင်လျှောက်သွားကြာကြိုပြီးကာပိကုတ္တပြည်ကိုကြွတာလေယူဇာ60တောင်ကြာတာပေါ့ယူဇာ60မှာတနေ့မှတယူဇနာတနေ့မှတယူဇနာဆိုတာဗမာလူ10မိုင်လောက်ရှိတယ်တနေ့တယူဇနာသွားတာရက်ပေါင်း60သွားရတယ်2လကြာအောင်သွားရတယ်မြတ်စွာဘုရားအဲ့လောက်အပြင်းမှန်းခံတယ်ကပ္ပိဝတ္ထုပြည်သူဘုရင်တော်တော်နာမင်းကြီးရှိကိုသွားပြီးတော့တရားပြဖို့လေအဖေကိုတရားပြဖို့အခုအမေတရားပြဖို့တောင်းရင်းသားကြွမယ်ဘယ်လိုကြွလဲအမှတ်တမဲ့ကြီးတော့စာရက်ပြည်ထဲမှာတောင်းရင်းသားကြွသွားတယ်ရှိပြီးဘယ်လိုကြွတောင်းရင်းသားရှိပြီးဘယ်လိုကြွအမေကျေးဇူးဆက်ဖို့သွားမလို့ဆိုတော့မြတ်စွာဘုရားအာပြန်လူကအကျဉ်းတော်ကိုသိတာနဲ့တင်ခဲ့မိဖို့တောင်းတပါးမှာရှိတဲ့ဒီကံတို့တောင်းဆိုတာကဒီနာလေးတောင်းနေထောင်ရှိအဲ့ဒီတောင်းကကတော့ရှိဘွားဘယ်ဘက်ရှိဘွားအခုငုံရှိုးပြီးတော့မြတ်စွာဘုရားကိုလဲဆောင်သွားတယ်မြတ်စွာဘုရားအဲ့ပေါ်မှာရှိလန်းတင်လိုက်တယ်ရှိဘွားပေါ်တက်တယ်သူကရှိလန်းတက်တယ်သူကတင်မြောက်တင်ပေးတယ်ဓာမင်းကြီးမဟုတ်ဘူးနော်မြောက်တင်ပေးတယ်မြောက်တင်ပေးလိုက်တဲ့ခါကျတော့မြင့်မို့တောင်ကမန်းတော့ရောက်သွားတယ်မြင့်မို့တောင်မြတ်ကြည့်တယ်အော်မြတ်စွာဘုရားကိုဒီကံတို့တောင်ကပင့်လာတော့ဟိုမေတော်မိညာသားကိုတရားဟောအောင်ပင့်လာတော့ဟိုသူကငါတောင်ကပန်းလောက်ရှိတယ်တောင်ငယ်လေးကတောင်ကျေးဇူးကြီးကပြတာပဲအထူးသဖြင့်မိဘအမေကျေးဇူးကိုဆက်ဖို့လာတဲ့ကြွလာတော်မူတဲ့မြတ်စွာဘုရားကိုငါကတော့ဒီလိုပဲဖြစ်ပါမယ်ယူကံတို့တောင်ထိပ်ကိုမြတ်စွာဘုရားရောက်တဲ့ချိန်မှာမဟာမြတ်တောင်ကြီးကယူကံတို့တောင်ခင်းရလားညီမြောက်နေရခဲ့အဲ့လိုနေတဲ့ခါမှာမြတ်စွာဘုရားကညာရှိတဖွာဆန်းလိုက်တယ်ဆန်းလိုက်တော့မှ
ငါမြင့်မို့တောင်ထိတ်ရောက်တယ်သူကတန်ပြီးကျင့်ပေးတယ်တာဝရိသာတကားကရောက်သွားတယ်တာဝရိသာတကားရောက်သွားတော့မှမြတ်စွာဘုရားတာဝရိသာဖြူမြင်လိုက်တယ်သုံးဘွားနဲ့နှလုံးရှိနော်သုံးဘွားနဲ့နှလုံးဆရာကြီးရဲ့ကျေးဇူးကျွန်တော်ဆရာကြီးရဲ့ကျေးဇူးကြီးရောက်တာသိကြတာပါအမှတ်တမဲ့နေတာဝရိသာကြွသွားတယ်ဒါတော့ပဲမြင်မှာပေါ့ချစ်ပေါ့ရှိပါတယ်သိတယ်သိပါတယ်မသိသေးတဲ့လူတွေအတွက်ကျွန်တော်အမေကျွန်တော်ပြောနေတာပဲယရနာစင်ကမင်းစားယရနာစင်ကြမှာဘဂဝါတနည်းအမှန်မနည်းတမင်းရှုစားလိုက်တော့ရှေကတိညုတသတိအမှတ်ထားပြီးအမိနတာတန်တုတ်ကြီးကိုတဲ့မဟာမာယာကြီးမဟုတ်တော့ဘူးနော်မဟာမာယာကြီးမဟုတ်တန်တုတ်ကြီးကနတ်သားဖြစ်နေတဘွားလဲတဲ့အမေကြောင့်ကျေးဇူးကြီးရနော်ကျွန်တော်စဉ်းစားကြအောင်မေအမေကြီးမဟုတ်တော့ဘူးတဘွားလဲသွားပြီနော်ဒါကြောင့်ယရနာစင်ကမေသာယရနာစင်ညမမဟာတုန်မရှိဝိသရှိဆလာတော့ခြေကတိညွတ်တဲ့သတိမှထားပြီးအမိနတာတန်တုတ်ကြီးကိုဓမ္မခံချုပ်စီအပိဓမ္မာဟောရအောင်ဇိနာသောနှလုံးသားမှန်ပြီးရင်သုံးဘွားနှလန်းနဲ့တာဝရီသာကိုကြောတော်မူသောမြတ်စွာဘုရားအမေကြီးဆက်ဖို့ပွားတဲ့မြတ်စွာဘုရားကိုဘယ်လိုများဝင်ကူညီလိုက်ကြပါလဲချီလင်းကြွသွားတယ်ဒါကိုရှင်တော်မျိုးကြီးတဲ့လေးသာဆရာတော်ဘုရားဖွင့်ထားတာတမရှိစီဂိရိဘောတောင်းမြင့်မောဟကြီးလိုလိုက်ခညွန့်ငိုက်လာရခြင်းပြုသောယထာကမ္မသတိသာကုံတော်အတက်မရှိပါဘူးမြင့်မောတောင်မှအတက်မရှိပါဘူးယူကန်တောင်မှအတက်မရှိဘူးအဲ့ဒီအတက်မရှိတဲ့တောင်တွေကတောင်မှမြတ်စွာဘုရားကိုဒီလိုကူပန့်ချင်းရောက်ပါတယ်အမေကြီးဆက်ဖို့နော်ကျွန်တော်ပြောနေတာအများကြီးဒီတော့ကျွန်တော်တုံထုတ်ပါပြီကိုညာနဲ့ကိုသတိနဲ့ကိုစဉ်းစားကြပါကျွန်တော်တိုက်တုံးဖို့မလိုတလားမလိုဘူးလားအမေနဲ့ကိုဘယ်လိုပြည့်စုံကြတော့ကြမလဲနှစ်တိုင်းဘယ်လိုဖြစ်မလဲဘယ်လိုဖြစ်အောင်သွားမလဲဆိုအမေရဲ့ကျေးဇူးကျွန်တော်ဘယ်လောက်ထိကျွန်တော်ခံစားလာသလဲအမေကြီးကျွန်တော်ပညာမတတ်ချင်နေပါသေးအမေကြီးအမေပါပဲကျွန်တော်ကတပွားပြောင်းလာတပွားမှဖြစ်လာတော့ကြာလူပြောင်းပါညာနဲ့သင်္ချာကြော်စောလာတယ်အမေမှာဘာကုန်းမှမရှိဘူးဟာအမေဟာမေပါဘူးအမေဆင်းရဲတယ်ကုန်းကောက်ချတော့မရှိဘူးအမေရှံမွေးအမွေဆိုလို့ပြောလို့ညာမရှိပါဘူးဟမ်အမေဟာမေပါဘူးအမေဟာနူရွှဲနေတယ်နော်ယောဂဝိညာဉ်ဖောက်ပြန်လို့နူရွှဲနေတယ်ကျွန်တော်သမင်းကိုခေါင်းပေါ်တင်လျှော်ခံဝင်ပါတယ်အမေဟာအမေပါပဲအမေကြီးကိုကျင်တရားပြတ်သွားတယ်ဗျာပြတ်ပါပြီအမေဟာအမေပါပဲအမေကကျွန်တော်ဘာမှဝိတရားမပြေပြင်းပါဘူးကြသာသမီတို့ဘာမှပြတ်တော့မိဘဝိတရားလုံးဝမရှိပါဘူးကြမရှိနေပါပြီအမေဟာအမေပါပဲနားနဲ့ဘောနဲ့ငါပြောလိုက်ပြစီတော့အမေဟာကျွန်တော်လက်ထက်ထွန်းမှာကျွန်တော်မျက်စိအောက်မှာပဲမိမရှိဖြစ်နေပါစေအမေဟာအမေပါပဲဘာဖြစ်လို့လဲအဝိနိကဒုက္ခငါးပါးကျွန်တော်တို့အတွက်ခံစားရအသက်နှလုံးကစကားပြောရသည်စဉ်းစားကြည့်ပါနော်ကလလကြီးတန်တေးကြီးစားကနေနေညာညာအထိုင်အထအသွားလာများစွာခက်ရှာမည်မတက်ပါပြီကျွန်တော်ကိုယ်တိုင်ကယောက်ျားလေးဖြစ်နေတော့အဝိဇ္ဇာဒုက္ခကိုခံစားဘူးပါဘူးကျွန်တော်နေနေညာညာအထိုင်အထအသွားလာများစွာခက်ရှာမည်ခက်ရှာလိမ့်မယ်လို့ကျွန်တော်ဒီလိုထင်တာပါနေနေညာညာအထိုင်အထအသွားလာများစွာခက်ရှာမည်မတက်ပါဘူးအန္တရာယ်ကြီးသေဘေးနဲ့နှီးပေမဲ့ကျွန်တော်ကြောက်တယ်မလားအမေကျွန်တော်ကြောက်တယ်လေကိုဝင်ဆောင်များအမျိုးသမီးများတနေ့ကိုတင်းတိုင်းညစောင်းသုံးတာထိုးတယ်ဒါကြောင့်မို့အမှန်တည်းလည်းကြောက်ရဖြစ်တတ်တယ်သားကောင်းဆဲအောင်ဝေးရတယ်သားစုကြောက်ဝေးမမှုမအားရဖြစ်တယ်ဒါကြောင့်မို့ထိကြိုက်မှုရှောင်စားရတယ်အနေထိုင်တော်လာကရှောင်စားရတယ်အပူစားရှားလာရှောင်စားရတယ်
အသက်ရှင်ရမွေးရတဲ့သားတွေမွေးပြီအသက်မင်းတွေမှာတွေပြိတ္တိမှာတွေအသက်မရှိတော့တဲ့ကလေးမွေးအမတန်မှမိဘဒုက္ခပေးတယ်အမေဒုက္ခပေးတယ်အဲ့ဒီဟာတွေဆောင်ကြဖို့သတိနဲ့နေရတယ်သတိနဲ့စားရတယ်သတိနဲ့အိပ်ရတယ်ကိုယ်သားလေးအတွက်ဆိုတဲ့ဓမ္မရေးကိုပြုဆိုင်ပြီးတော့ကိုယ်ဝယ်ကြမှာအောင်ရတယ်အန်ရကြီးသေဘေးနဲ့နေပေမဲ့သမီးလေးလားသားလေးလားခွဲကြလို့မကြည့်မီအမိကြီးတဝန်တကောနဲ့ညာနိုးလို့မဆုံးအသေးနှလုံးကအမြဲပြုံးလို့စကားပြောကြသည်စဉ်းစားကြည့်ပါနော်ယောက်ျားတွေပါစဉ်းစားကြည့်ပါသားတွေပါစဉ်းစားကြည့်ပါနော်သမီးတွေမဟုတ်ဘူးကိုလာရွယ်ပြီးတော့ဆဲလာရောက်ပြန်ပြီးတဲ့ခက်ခဲရှိသေးတယ်သားရွယ်ရင်ဖွားမြင်ပြန်တော့လေအာမန်ခဲလို့မျက်ရည်ရွှဲဆိုအဝိကဒုက္ခသားရွယ်ရင်ဖွားမြင်ပြန်တော့လေအာမန်ခဲလို့မျက်ရည်ရွှဲဆိုချွေးတမ်းမျိုး၍တဖိုးလိုက်တဆိုင်ငင်းတပင်ပန်းပန်းဆန်တန်းလိမ်လူမိမှုနီယူဒီဥပြမြခံစားရပါသည်ဟဲ့တော်ပြီမဲ့လေဝဲအတန်ကလေးကိုကြားလိုက်ရတယ်ဆိုရင်ပဲအတဲနှလုံးသားအမြဲပြုံးလို့စကားပြောကြသည်အမေကျွန်တော်ဒါဒီခံစားကြရဒါကြောင့်ကျွန်တော်တတ်နိုင်ပြီဗျထပ်ကြည့်ဆောပါတယ်ကျွန်တော်အခုကြသမျှကြော်စောမှုတွေကျွန်တော်မာနလုံးဝမရှိဘူးလို့မပြောဝင်တော့လဲမာနနိုင်ပါတယ်အမေယေရှုရဲ့ကြောင့်ကျွန်တော်ဒီလိုတိတ်တများရဲ့အရေးပြုမှုအတိမပြုရခံရပါတယ်တာနာနဲ့ပတ်သက်တဲ့ပွဲစည်းကြပါတယ်ရသမျှဟာတွေကအမေကြောင့်ဆိုတဲ့သတိလေးရှိလိုက်တာနဲ့ကျွန်တော်မှလွတ်လပ်မာနကြီးခွင့်မရတော့ပါဘူးမကြည့်ချင်တော့ပါဘူးလေကျော်နောက်ဆုံးအမေတခုဘဝမှာယနေ့အထိကျွန်တော်ပြုတ်ခဲ့သမျှကောင်းမှုဖို့ဘာကဟူသမျှကိုအမေကိုအမှုထားပြီးတော့ဘာရှိမြဘာသာကြသူမျိုးကြမကြမ်းကုံပြောလိုက်မယ်ဆိုရင်တိတ်ဆံမိကြပါမကြမ်းသဗ္ဗိတ္တာဟုတ်မေသဗ္ဗိတ္တာအဲ့ဒီသဗ္ဗိတ္တာအကုန်လုံးပေါ်မှာကျွန်တော်ကုသိုလ်ဖို့ဘာကအမြဝူပါတယ်မေအမေဘုရားကအခုအမေကျွန်တော်ပြုံးကြည့်နေတဲ့ဘုရားကကျွန်တော်ပတ္တအနုဘောဒနာပဋိဒါနအနုဘောဒနာသာဓုခေါ်နိုင်ပါစေမေစိတ်တများခင်ဗျာကျွန်တော်အမေနဲ့သာစကားပြောနေမှုပါတယ်ကျွန်တော်ခွင့်ပြုကြပါစိတ်တများလဲကိုယ်ဤချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံစွာအမေကျေးဇူးရှင်နိုင်တဲ့စိတ်တများဖြစ်ပါစေလို့ဆုတောင်းရင်းဒီကုန်းဆုပ်ပါတယ်ခင်ဗျာ